ဒီနေ့မှာကျွန်တော်က Saver button YouTube ကနေကျွန်တော်တို့ creator award အနေနဲ့ပေးတဲ့ Saver button လေးကိုကျွန်တော် unboxing လုပ်ချင်တယ်အဲ့ဒါဆိုတော့ဒီစုလေးကဘာဖြစ်လို့ပေးလဲဆိုတော့ကျွန်တော်တို့ YouTube မှာ subscriber 100k ပေါ့နော်တိမ်ရတဲ့သူတိုင်းဒီ Saver button လေးကို YouTube ကနေ creator award အဖြစ်နဲ့ creator တွေကို YouTuber တွေကိုပြန်ပြီးတော့ပေးလေးရှိပါတယ်အဲ့ဒါဆိုတော့ဒီလိုမျိုးကျွန်တော် subscriber 100k ရလာအောင် subscriber လုပ်ပေးတဲ့တယောက်ချင်းစီတိုင်းကိုကျွန်တော်ဒီကနေကျေးဇူးအထူးတင်ရှိပါတယ်နောက်တစ်ခါကျွန်တော်ဒီလိုမျိုးစင်ပြပြဒီကူညီပံ့ပိုးပေးတဲ့စင်ကာပူကအမ message လွင်ထိုင်းကကျွန်တော်တကယ်ချင်းတိုးပြည့်အောင်အထူးကျေးဇူးတင်ပါတယ်အဲ့ဒါဆိုတော့ဒီ YouTube creator award လေးကိုကျွန်တော်နဲ့အတူတူ unboxing လုပ်ကြည့်လိုက်ရအောင်အဲ့တော့ကျွန်တော်တို့က service တမားပြပြပေါ့နော်စကနာလေးနဲ့ unboxing လုပ်မယ် okay အဲ့ဒါဆိုတော့ဒီကောင်လေးကိုကျွန်တော်တို့အရင်ဆုံးတိတ်လေးတွေကိုစကနာလေးနဲ့လိုက်ဖြဲလိုက်မယ်စိတ်တွေအရင်လှုပ်ရှားတယ်ဆိုတော့ကအနောက်မှာလည်းတိတ်တော့ပါတယ် okay ကျွန်တော် test file ထောင်းနေတဲ့ test file ထောင်းနေကြဇာကနာလေးနဲ့ပဲဖြည့်တယ်ဖြည်းဖြည်းချင်းဖွင့်ပါမယ်တူတူကြည့်လိုက်ရအောင် wow ဒီအထက်မှာကျွန်တော်ဗာတွေ့လဲဆိုတော့ဖော်ပြားလေးပြီးရင်ဒါကျွန်တော်ဒီသူတို့ပေးနေကြပါတော့စာရွက်လေးရှိတယ်အဲ့စာရွက်လေးထဲမှာပါလဲဆိုတော့တသိန်း subscriber ပေါ့နော်ဒါကြားသွားတဲ့အတွက် congratulation လုပ်တဲ့စာလေး YouTube CEO Susan ရဲ့လက်မှတ်လေးလည်းပါတယ်ပေါ့နော် YouTube CEO Susan ရဲ့လက်မှတ်လေးလည်းပါတယ် I'm so proud ဒီကောင်လေးကိုလည်းမှန်ပေါင်းတွင်းပြီးတော့ချိန်ထားမယ် okay အခုကျွန်တော်တို့စက်ကြည့်ရမှာတော့ကျွန်တော်ရန်လိုချင်နေတဲ့ Saver button ကြီးကိုကျွန်တော်မြင်နေရပါပြီ okay ပေါ်မှာရေးထားတဲ့စာကတော့ presents to channel TTA Saver button လေးပဲဖြစ်ပါတယ် okay wow လုံးဝ Saver နဲ့လောက်ထားတယ် button လေးပါ thank you all bye ချလိုက်မယ်ပြီးရင်ဒီအရဲ့အောက်မှာပေါ့နော်ဒီ Saver button ရဲ့အောက်မှာသူက recognize your team ဆိုပြီးတော့ဒီကတ်ထူပြားလေးတစ်ပြားပါတယ်အဲ့မှာသူက creator award 3မျိုးပါတယ်ခုကျွန်တော်ရလာတော့ Saver button ပေါ့နော်ဒီဘေးဆုံးအကောင်လေး1 million ပြည့်သွားတယ်ဆိုရင်တော့ဒီ gold button ကိုကျွန်တော်တို့ရမယ် gold button အများကြီးလိုသေးတယ်သိန်းကနေတသန်းကြီးဆိုတော့လုံးဝ gold button ရဖို့တော့အများကြီးလိုသေးတယ်ကျွန်တော်တို့မြန်မာနိုင်ငံအတွက်ကတော့ okay အဲ့ဒါပြီးသွားရင်10 million subscriber ရရင်တော့ diamond button ရမှာလုံးဝအလွင့်ကြီးစောက်ရင်ကျုံးတယ် okay အဲ့ဒါဆိုဒါလေးကိုခဏထားလိုက်မယ်ပြီးတော့ကျွန်တော်တို့ဒီ Saver button လေးကိုတစ်ချက်ဆက်ကြည့်ပါမယ်ဆိုတော့အဲ့တော့ဘာရေးထားလဲဆိုရင်ဒီမှာ channel TTA ဆိုပြီးတော့ကျွန်တော်ရဲ့ channel နာမည်ပါတယ်ပြီးရင် for passing တသိန်း subscribers ဆိုပြီးတော့ YouTube ဒီအောက်က logo လေးရဲ့စာတန်းလေးရဲ့ပါတယ်အနောက်မှာကျတော့သူကချိတ်ဖို့ပေါ့နော်အပေါက်နှစ်ပေါက်ပါတယ်နေရနေပိုင်းမှာချိတ်ပြီးတော့လှပြထားလို့ရတယ် okay thank you မှန်ကြည့်လို့ရတယ်လုံးဝပြောင်းလက်နေတာပဲ okay ဒီ Saver button ကြီးကိုတည်လာပြီးတယ်ကျွန်တော်ရဲ့မကြီးအေးမတ်အေးချမ်းသာကိုလည်းကျေးဇူးတင်ပါတယ်
အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော် sporting လုပ်ပေးတဲ့အဖေအမေညီကိုမောင်နှမတွေ subscribe လုပ်ပေးတဲ့သူတွေအကုန်လုံးပေါ့နော်ကျွန်တော်ကို sporting လုပ်ပေးတဲ့သူတယောက်ချင်းစီတိုင်းကိုကျွန်တော်ဒီနေရာကနေလုံးဝကျေးဇူးကတော့ပြုပါတယ်ကျေးဇူးအထူးတင်ရှိပါတယ်အဲ့ဒါဆိုတော့ကျွန်တော်ရဲ့ channel လေးကိုလည်း subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်အဲ့ဒါဆိုတော့ဒီ video လေးကတော့ဒီလောက်ပါပဲအားလုံးပဲဘေးကင်းလုံခြုံကြပါစေ be safe